မင်္ဂလာပါရှင်ဇန်နဝါရီလ30ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းရရှိထားတဲ့ဂျိုရူဒိန်ပုံကိုကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရောမှာတိမ်နှင်းငြိမ်းတဲ့တိမ်အထင်းတင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်ခန့်မှန်းချက်တွေကတော့မြန်မာကန်ရွန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလှိုင်းနှင်းငြိမ်းတဲ့လှိုင်းအထင်းတင်ရှိနေပါတယ်။လှိုင်းမြင့်နေကတော့3ပေနဲ့6ပေလောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခန့်မှန်းချက်တွေကတော့ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းမန္တလေးတိုင်းရန်ကုန်တိုင်းအရာရီတိုင်းကရင်တိုင်းတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံလာနိုင်ပါတယ်။ကြမ်းပြည်နယ်နဲ့တိုင်းဒီမှာကတော့တင်းတင်းတက်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေ့ပူတဲ့ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မကွေးတိုင်းမှာ34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပိုင်းမြို့တော်ကြီးတွေရဲ့မိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပြီးတော့မှာဖြစ်ပါတယ်ရှင်။